COVID-19 ကူးစက်တာရှိလာရင်ရန်ကုန်မှာတိုက်ခန်း900စားပြင်ဆင်ထားတယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောကြားလိုက်ပါတယ်။ရောဂါဖြစ်လာရင်အဓိကလိုအပ်တဲ့ကအသက်ရှူဆက်တွေအသင့်ပြင်ထားမှာဖြစ်ပြီးဒီအတွက်လူ300လာရင်300စားလုံးအသက်ရှူဆက်ပေးဖို့လိုအပ်နေပြီးအသက်ရှူဆက်လိုအပ်ချက်ကတူးဦးချင်းတက်ဖို့အသက်ရှူဆက်600နဲ့1000ကျားမှရှိဖို့လိုအပ်နေတယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်ကပြောပါရတယ်။တိတိတတ်တိုက်ခန်းတွေကိုပြင်ဆင်ထားတဲ့နေရာအတိကျကိုတော့ဝန်ကြီးချုပ်ကထည့်သွင်းပြောဆိုထားတာမရှိသေးပါဘူး။ ကောနာဝါရက်ကောက်ွယ်ထိန်ချုံရဲအတွက်ရန်ကုန်ဝယ်ဆေးနဲ့ဆေးပစ္စည်းလူရတဲ့အခမ်းအနားကိုဒီကနေ့မတ်လ21ရက်နေ့မှာရန်ကုန်မြို့ကြက်ကဆန်အားကစားကွင်းပြောင်းစုခန်းမမှာကျင်းပခဲ့ပြီးဆေးကရိယာဆေးပစ္စည်းနဲ့ငွေကြေးစုစုပေါင်းကျပ်သိန်း4250လေးသိန်းအလွန်ငွေလက်ခံရရှိခဲ့ပါတယ်ရှင်